တေမင်းကုံတဲ19ရာစုအမေရိကလမ်းပန်းဆက်သွယ်ရေးပုံမူကောင်းမွန်လာအောင်နိုင်ငံတော်မှစူးစမ်းနေကြတယ်။လမ်းခင်းဖို့အတွက်တောင်တွေကိုဖောက်ခွဲရတယ်။ဒါပေမဲ့ပြဿနာတစ်ခုရှိတယ်။ဖောက်ခွဲရေးပစ္စည်းတွေမှာအပြင်းဆုံးကနိုက်ထရိုဂလစ်ဆရင်လို့ခေါ်တဲ့ဓာတုပစ္စည်းတစ်မျိုး။နိုက်ထရိုဂလစ်ဆရင်ကအရေးပုံစံနဲ့ပဲလာတယ်။ပြီးတော့အထိမခံအမားမခံဘူး။တုံခါမှုတစ်ခုခုဖြစ်တာနဲ့ထပေါက်တာပဲ။ဒါပေမဲ့အဲ့ဒီဓာတုရေကတိတ်အသုံးဝင်တယ်။လူတွေအနေနဲ့လာပေါင်းနှစ်ပေါင်းများစွာလက်နဲ့တူးနေရမယ့်နေရာတွေကိုခနာလေးအတွင်းမှာဖောက်ခွဲပြီးရှင်းထုတ်ပေးနိုင်တယ်။ဒီတော့ရွှေတူးတဲ့သူတွေ၊ရေနံသမားတွေ၊တောင်ဖောက်တဲ့သူတွေအကုန်လုံးဒီဓာတုရေကိုသုံးကြတယ်။ဒါပေမဲ့တောထဲတောင်ထဲ၊ဂူထဲလိုင်ထဲမှာဆိုတော့ဘလို့မှစိတ်မချရဘူးပဝင်းကျင်ကမှောင်မဲနေတာနဲ့ဆွတ်ဆူနေတာနဲ့တယောက်ယောက်ချော်လဲပြီးနိုက်ထရိုဂလစ်ဆရင်ထည့်ထားတဲ့ဘုံတွေပေပါတွေပေါ်ပြုတ်ကြရင်ထပောက်ပြီးဒါကြောင့်လဲဂူတွေတွင်းနေတဲ့မှာခဏခဏတေကြရတယ်ဒါတင်မကဘူးအနီးအနားကမြို့တွေရွာတွေလဲပောက်ကွဲမှုဒဏ်ကမလွတ်ဘူး1866ခုနှစ်welfare ကိုပို့ဆောင်ရေးကနေပို့ပေးရမယ် nitro glycerin ထည့်ထားတဲ့တစ်သားဘုံတစ်ဘုံအရည်တွေစိတ်ထွက်နေတာကိုဝန်တန်းနေတတိထားမိသွားတယ်အထဲမှာဘာပါမှန်းမသိတဲ့အတွက်ဝန်တန်းနေကတစ်သားဘုံကိုဖြွင့်ကြည့်ဖို့လုပ်တယ်တစ်သားဘုံကိုတူနဲ့စောင့်နဲ့ထုပြီးခွာကြည့်တယ်ပောက်ကွဲမှုကြောင့်လူ15ယောက်သေသွားတယ်ကိုယ်တော်နဲ့မိုင်ဝက်ပက်လယ်မှာရှိတဲ့အိမ်တွေရဲ့ပဒင်းပေါက်တွေပါကွဲထွက်ကုန်တယ်။နောက်နေ့သတင်းစာမှာပါလာတယ်။တိုက်တရရဲ့သုံးလွာမှာလူလက်ပြတ်တစ်ဖက်တက်ချိတ်နေတဲ့။အဲ့ဒီဘက်လမ်းမှာကြတော့လူကြောရိုးမကြီးတစ်စုံလုံးလွင့်ထွက်လာပြီးလမ်းပေါ်ပြုတ်ကျနေတယ်တဲ့။ဆန်ဖရန်စစ္စကိုမှာရှိတဲ့နိုက်ထရိုဂလစ်ဆရင်စက်ရုံတစ်ခုမှလည်းပောက်ကွဲမှုဖြစ်တယ်။လူ15ယောက်သေတယ်။ပောက်ခွဲတံကိုမိုင်40လောက်ကနေတောင်ကြားရတယ်မြို့ကန်တွေကငလင်လှုပ်တယ်လို့ထင်နေကြတာနောက်နေ့သတင်းစာတွေမှာပါလာတယ်အနီးအနားကလမ်းနေပေါ်မှာလူခန္ဓာကိုအစိအပိုင်းနေပြုတ်ကျနေတယ်တဲ့1864ခုနှစ်နိုက်ထရိုဂလစ်ဆရင်ပောက်ခွဲမှုတစ်ခုတည်းမှာအဲဖရက်နိုဘယ်ရဲ့ညီဖြစ်သူအသက်ပါသွားတယ်အဲဖရက်နိုဘယ်ကသိပ္ပံပညာရှင်ပြီးတော့ငြင်းချမ်းရေးသမားနိုက်ထရိုဂလစ်ဆရင်ကိုစိတ်ချရအောင်ပြုပြင်မှရမယ်လို့အဖရက်နိုဘယ်ဆုံးဖြတ်လိုက်တယ်။ဒီရေကိုမြေကြီးတစ်မျိုးနဲ့ရောမွေလိုက်ရင်အနှစ်ဖြစ်အောင်လုပ်လို့ရတယ်ဆိုတာကိုသူ့တည်တနာလုပ်ရင်သူရှာတွေ့သွားတယ်။အနှစ်ဖြစ်သွားတဲ့အခါမီးမရှို့မခြင်းမပေါက်ကွဲတော့ဘူး။သူ့ရဲ့တီထွင်မှုကိုအဖရက်နိုဘယ်ကဒိုင်နမိုက်လို့နာမည်ပေးလိုက်တယ်။ဒိုင်နမိုက်ဆိုတာကဝတ်ဦးချောင်းနေလိုပဲပုံသွင်းလိုရတယ်ပြီးတော့မှဖောက်ခွဲခြင်းတဲ့နေရာကိုအပေါက်ဖောက်အချောင်းတွေစီပြီးထဲမီးမြိုက်အစင်ပြေတယ်တည်သွားလို့ရတယ်ပြုတ်ကြလဲဘာမှမဖြစ်ဘူးဒိုင်နမိုက်ကြောင့်လူအသက်တွေတော်တော်လေးချမ်းသာရရသွားတယ်အဖရက်နိုဘယ်လည်းတတိဖြစ်သွားတယ်သူ့တီထွင်မှုဟာကဘာသူကဘာသားတွေကိုကူညီလိုက်နိုင်ပြီလို့အဖရက်နိုဘယ်ကထင်နေတယ်အဲ့ဒီချိန်မှာပဲအဖရက်နိုဘယ်ရဲ့အကိုဖြစ်သူနေမကောင်းဖြစ်ပြီးဆုံးသွားတယ်။ပြင်သစ်သတင်းစာတစောင်ကနိုဘယ်ညီအကိုနှစ်ယောက်ကိုမှားပြီးအဖရက်နိုဘယ်သေတယ်ထင်ပြီးနာရေးကြော်ညာထဲမှာမှားရေးလိုက်တယ်။အဖရက်နိုဘယ်သို့မဟုတ်တေမင်းကုံတယ်တေဆုံးတဲ့။အဖရက်နိုဘယ်အံအောလွန်းလို့ကြက်တီးသေးသွားတယ်။သတင်းစာထဲမှာဆက်ရေးထားတယ်။လူတွေကိုမြန်မြန်နဲ့များများတက်လို့ရအောင်ဒိုင်နမိုက်ဆိုတဲ့အရာကိုထွင်ပေးခဲ့ပြီးတတိဖြစ်သွားခဲ့တဲ့အဖရက်နိုဘယ်တဲ့သတင်းစာကိုဖတ်ရင်အဖရက်နိုဘယ်မယုံနိုင်ဘူးဒိုင်နမိုက်ကိုတီထွင်ခဲ့လို့လူတွေအသေးအပြောက်ပုံနေသွားအောင်လှုပ်ပေးနိုင်ခဲ့တယ်လို့ယုံကြည်ထားတာလေအခုတော့သူ့ကိုတေမင်းကုံတဲ့ဆိုပြီးနာမည်တက်လိုက်ကြပြီတေမင်းကုံတဲ့အဖြစ်နဲ့တော့တမိုင်းမတွင်ခြင်းဘူးဒါနဲ့အဖရက်နိုဘယ်ဆုံးဖြတ်ချက်ချလိုက်တယ်သူ့တမိုင်းကိုသူကိုယ်တိုင်ရေးမယ်။သတင်းစာတွေကရေးတဲ့တမိုင်းကိုသူလက်မခံဘူး။နိုဘယ်ဆုဆိုတာကိုသူဖန်တီးလိုက်တယ်။နှစ်စဉ်နှစ်တိုင်းကဘာတဝန်းကထူးချွန်သူတွေကိုနိုဘယ်ဆုပေးမယ်။သိပ္ပံပညာ
ဓာတုပေဒဆေးဝါးစာပေနဲ့ပတ်သက်တဲ့တခြားသောထူးချွန်ဆုတွေအပြင်ငြိမ်းချမ်းရေးနိုဘယ်ဆုဆိုတဲ့အထူးဆုတစ်ခုကိုပါတွဲပြီးချီးမြှင့်ဖို့စီစဉ်တယ်။အခုခေတ်မှာနိုဘယ်ဆုဆိုတဲ့အရာဟာအခမ်းအနားဆုံးသောဆုလက်တစ်ခုဖြစ်သွားပြီ။သိပ္ပံပညာရှင်တွေနိုင်ငံရေးသမားတွေအင်မတန်လိုချင်တဲ့တန်ဖိုးဖြတ်မရတဲ့ဆုတစ်ခု။နိုဘယ်ဆိုတဲ့နာမည်ကိုအဲဖရက်နိုဘယ်မှတ်မိစေခြင်းခဲ့တဲ့အတိုင်းလူတိုင်းကမှတ်မိနေပြီ။ကမ္ဘာမှာဂုံအရှိဆုံးသောငြိမ်းချမ်းရေးဆုတစ်ခုရဲ့နာမည်ဖြစ်သွားပြီ။တေမင်းကုံတဲ့တယောက်ရဲ့နာမည်မဟုတ်တော့ဘူး။ဒီအချောင်းအလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်။အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။